အိုင်ဆိုတာအိန္ဒိယเนาะနိုင်ငံသားတူကခွင့်ပြုမဲ့ရရှိပွားရေးလုံခြုံရေးညီညွတ်နိုင်ငံသားငွေပါမယ်ဟမ်အဲဥစ္စာတွေပါမယ်เนาะအဲကြည်တာအော်အိုင်ဆိုတာဒါပြောလဲဆိုတော့ကောင်းတယ်လုံခြုံတည်ဆောက်စဉ်နဲ့ပထမ၃နှစ်အတွင်းကုန်ထုတ်လုပ်ရန်ကင်းလုပ်ပေးကုန်ကြမ်းများအပေါ်အကောက်ခွန်နဲ့အခြားပြည်တွင်အခွန်အကောက်ခွန်များနှမျိုးစလုံးကိုဖြစ်စေကင်းလုပ်ပေးတက်တာခွင့်ရှိမယ်เนาะ လင်းပြန်လက်မှတ်တွေပါဝယ်ပဲတက်တာเนาะအိုင်နဲ့ပတ်သက်ပြီးပါလုံးမယ်ဆိုတော့ပြပြမယ်အိုင်ဆိုတာနိုင်ငံငွေเนาะအိန္ဒိယရူပီအာဒီမာကာတာเนาะဂျပန်ဒီအိုင်ဆိုတာနိုင်ငံငွေနဲ့ဆက်ပစ္စည်းစက္ကရာဆက်ရရုပ်ရှင်လုပ်ငန်းเนาะလိုင်စင်ကုတ်အမှတ်စပေပါရိုက်ထွန်းနေမှုကွန်ပျူတာเนาะအပ္ပမတုံးနေတဲ့အိမ်အောင်တက်တမ်းမှာ လိန်ကြီးမှာအကုန်ကင်းလို့ခွေးတတခွေးလိန်လက်မှတ်အသွားပြန်နေတတမယ်နော်မင်းရဲ့ကောင်းပုံနော်မင်းရဲ့ကောင်းပုံမင်းရဲ့ကောင်းပုံအဲအချိန်မှာချပါတီဆိုင်ဖွင့်မယ်ကာဂျီဆိုင်ဖွင့်မယ်သူစီစားမယ်နော်ငားချက်ပဲကြားမယ်မနှက်စားငားချက်လက်ဖေးရ900နော်တထောင်ဆိုရင်ပြီးပါပြီနော်ဟုတ်ကြောဘိုင်ဝါပါလို့မယ်နော်ဂျုံပြောင်းဆန့်ပဲစိုင်းမယ်နွားမွေးမယ်လက်ဖက်စိုင်းမယ်နွားမွေးနဲ့လက်ဖက်စိုင်းနဲ့အတူတူလုပ်ရမယ်နော် အိုင်ဆိုတာပါလို့တယ်ဆိုတော့ကြာအိုင်ဆိုတာနိုင်ငံသားအိန္ဒိယနိုင်ငံသားယင်းမျိုးပထမဆင်းမှာဘောလီဝုဒ်ဒါတာမလေးလာမယ်စကုလုံငန်းပိုကိုတုံးအိုင်စလန်မှာဟာစားတဲ့တိထောင်မယ်နော်စကုစက်တွေအဆက်အဖွဲကလေးများအိန္ဒိယတင်မောဖြစ်ရောက်ရှိလာမယ်ဤကလူမင်းတို့ဒေါင်းတို့မြင်းမြတ်တို့ရဲ့ဟောလီဝုဒ်ဆက်လန်ရိုက်ခုပဲဒါပေမဲ့ယုံတင်လို့ရတဲ့ငွေကြေးပြီးဗုဒ္ဓဂါရ ကိုကျုံမှာတိဆောက်မယ်နော်ဗုဒ္ဓဂယဒီကိုကိုကျုံမှာတိဆောက်မယ်အဲရုပ်ရှင်ရရင်လည်းနေရနေရရွေးတိုင်းပါပေါ့နော်နေရရွေးရဆောက်ဖွဲပါဆိုဂရိန်းနဲ့ကြည်တိုင်းရတယ်အဲမှာဗုဒ္ဓဂယဆိုရင်နေရရပါမယ်ပြီးတော့ကားတွေပြင်ရင်ပြင်ဖို့အဲ့မှာဗုဒ္ဓဂယလောက်လာကားတွေလာပြတ်ပြီးတယ်ပြတ်တော့ကတာနီပြည်နာကျောင်းသူတွေခေါ်လိုက်မယ်ကားပြည့်ယုံကားပြည့်မယ်နော်ကားပြည့်ယုံကထွက်တဲ့မိကုံငွေအနေများကိုစုစည်းပြီးတော့ဆက်ကူလုံကဆောက်ရွက်များဖြစ်နော်ပတိခမ်းမ ်ပချီရေးပါပေါ့အဲ့ဒီမီးဟိုးငိုရရတဲ့ဥစားတွေကမ်မီကယ်နီးလည်းလုံလိုက်ပချီရေးလို့ရတယ်ပချီရေးရဆေးရေးလို့ရပြီဒီထောင်လိုက်မယ်ကိုအုံပချီခုလေးလံတင်ရောင်းလိုက်မယ်ရလာတဲ့ငွေကြီးဖြစ်ဆေးဟုတ်တီဆောင်းလိုက်မယ်နော်ငွေလေဒီလေလေလေအေးအဲ့အချက်လေးအဒီကလောအောင်ဘိုးကျွန်းပါနော်အိန္ဒိယဒေမော်လူပဲအိန္ဒိယနဲ့အဒီကပြည်ညင်စာချုပ်ချုပ်အောင်ကိုကိုကျွန်းတို့ in india เนาะအိုင်အိန္ဒိယလာ